မထီးမှတ်ပဲနဲ့တော့တတိယရောက်ရောက်ဟာဘူးခလာတယ်ခလာတယ်ဒါပြီးဆိုင်ပြီးဆိုင်ပြီး Yes ဆိုတော့ကျွန်တော်အပြင်ရောက်ပြီပေါ့နော်ကျွန်တော်ကဘောကြီးကိုလည်းနိုင်သွားပြီဆိုတော့အားလုံးကကျွန်တော်မိုက်သွားပြီပေါ့နော်အိုက်ဘောကအမှန်တော့တော်တော်တက်ခတ်တယ်ဆိုတော့ကျွန်တော်အိမ်လည်းပြန်ရောက်ပြီပြီးတော့ကျွန်တော်ဒီကမ်မဲလေးလည်းရလာပြီပေါ့နော်ပြန်ရောက်ပါလိမ့်အော် yeah လို့ခေါ်လို့ရဟာလီရှင်အမလာပါလား come on ပါလာ yes အကြောနော်ကျွန်တော်အကောင်လေးသူ့ဒီမှာကပ်ပက်လေးပေါ့နော်နည်းနည်းကျွန်တော်လည်းလာလို့ပေါ့နော်ဒီမှာလေးပေါ့လေးဝတ်ထားတယ်ကျွန်တော်မိုက်တယ်ပေါ့နော်ဒီကောင်လေးဆိုတော့ကျွန်တော်ဒီကနေပြီးတော့ရခဲ့တဲ့item นี่อายุเยอะชื่อป่ะเนาะဒီမှာတော့သူ့ရဲ့ခေါင်းကြီးခေါင်းကြီးကတိတ်တော့မိုက်ပါဘူးဒါအလှထားဖို့ပဲကောင်းတယ်ဒါဘယ်တော့မှမပြတ်ဘူးတဲ့သူအုတ်ထုတ်ကြီးအုတ်ထုတ်ကြီးပြောဆိုတော့အဲ့ဒါကြီးကမိုက်တော့ရဲ့အာခလာတော့လာတယ်ဒါပေမဲ့တော့ဝေးလေးရှိတယ်ပြီးတော့တိတ်ပြီးတော့လဲအာမားတိတ်မကကွယ်ဘူးဗျာเนาะဒီထက်အာ 2+ အာမားပဲရှိတယ်တော့ရဲ့ဒီတခြား high ဆိုတော့အလောက်မရှိအဲ့တက်များသေးပါဘူး UI ကိုအုတ်ထုတ်တော့မှာအဲ့တော့ဒါတော့ဒီအလှသဘောမျိုးပဲဒါပေမဲ့သူ့ရဲ့အတီးက2ရဲ့2ပါเนาะလက်နက်2ရဲ့ program နဲ့ရှိမှာရှိတယ်ဆိုတော့ကျွန်တော်တို့ဓာတ်ရည်လေးပြီးသွားပြီပြီးသွားပြီးတော့အတီးကဒီ boss ကြီးကိုတတ်လို့ကျွန်တော်နောက်တစ်ပိုင်းရတယ်ဆိုတော့တရက်ကိုဒီ spirit of say ကိုစီရတယ်ပေါ့နော်အဲ့ဒါဘာလို့လို့ရလဲဆိုတော့ကျွန်တော်ဒါလမ်းမတွေ့လာတဲ့ဟာလေးပေါ့နော်အဲ့တော့နှိမ့်လိုက်နှိမ့်လိုက်ပြီဆိုရင်ထွက်ရှိတယ်ပေါ့နော်သွေးအပူဝယ်လို့အသွေးပူဆိုတော့ကျွန်တော်အခုပါသွေးကစုပေါင်း1 2 3 10 round ဟုတ်တယ်10 round တင်တယ်10 round ရှိတယ်ပေါ့နော်10 round ကိုဒီဟာလေးနဲ့ထပ်ဝယ်ပြီးတော့17 round နဲ့သွေးပူလုပ်လို့ရတယ်တထုံးဝယ်လို့ရတယ်ပြီးနောက်တစ်ခုကဒါကဘာလဲမသိဘူးဆိုတော့ကျွန်တော်ဒါတစ်ခုစီဝယ်လာတယ်မယ်သွေးပူတစ်ခုဝယ်လိုက်မယ်အိုးသွေးပူတစ်ခုရပါဆိုတော့ဒါကပါတော့တာလည်းမသိဘူးသူကြောင့်ဝယ်ချက်အာအိုင်ရှ်အမေအောင်ကြောင့်ဝယ်ပလိုက်ဘာရပါလဲမသိဘူးဟမ်သူ့ဘူတော့ပါတော့လို့ရသူ့ဘူတော့လို့ရခုနကပါတာမသိဘူးသူကြောင့်ပြီးမှပဲရှာကြည့်လိုက်ပါနော်ပါတော့လို့ရလဲဆိုတော့ဆိုတော့အားတစ်ခုစီဝယ်လိုက်ပြီးတော့ကျွန်မအာမားလေးပြတ်လိုက်ပါနော်ကျွန်ပဲသွေးပူစားတော့ကြည့်ရပါနော်အာဒရုန်းပို့တိုးရပါနော်အောက်ကသွေးပါလေးပါအဲ့တော့ခြာရဆိုရင်ပူမိုက်တယ်ဆိုတော့ပြီးပြီဆိုတော့ကျော်ရီနောက်ထပ်ဘာလုပ်မှလဲဆိုတော့အာမားလေးပြတ်နေပြီပေါ့နော်အာမားလေးပြတ်နေပြီဆိုတော့အာမားလေးအသစ်ပြင်လိုက်မယ်အသစ်ပြင်ပြန်ပြတ်တွေ့ရဆိုတော့ကျော်ရီဒီမှာအာမားလေးကိုအသစ်ပြန်ဖြစ်သွားပြီနော်အသစ်ဆိုရင်ဒါနဲ့သုံးပြီးသားအဟောင်းလေးပေါ့နော်ဒီ inverted chat ရဲ့မှာရှာတွေ့တော့အားလေးပဲပြန်ဝင်ထားတယ်ဆိုတော့အာမားလေးတန်ဖြစ်သွားပြီဆိုတော့ကျော်ရီနောက်ထပ်တစ်ခုဘာလုပ်မှလဲဆိုတော့ကျော်ရီဒီနားမှာပေါ့နော် spawner တစ်ခုတွေ့လာတယ်ကျော်ရီဒီမှာ hp မရနိုင်ဘူးလေ hp မရနိုင်ဘူးဆိုတော့ hp ရောက်ပါ fan ကြီးကြတယ်ကျော်တိတ်မဆောက်ချင်ဘူးဆိုတော့ spawner hp fan တော့ပဲဆောက်မယ်ဆိုတော့ ice spawner တစ်ခုတွေ့လာတယ်ဆိုတော့ ice spawner ရှိသွားမယ်သွားပေါ့ရင်အားလေးအေးစီဖာဆောက်ပဲကျွန်တော်တွေ့ခဲ့တဲ့အတိုင်းကျွန်တော်ဒီမှာ spawner လေးဆောက်ဝါပြီပြီးတော့ AFK လေးနဲ့လုပ်ဝါပြီပေါ့နော်အခုဆိုရင်ကျွန်တော်မှာ level 59တောင်ရှိပါပြီဆိုတော့ကျွန်တော်နည်းနည်းအချန်လေးနဲ့လုပ်လို့ရပြီပေါ့နော်အချန်လေးဆိုတာ55ခါတော့လုပ်လို့ရပြီဆိုတော့ပြီးတော့ကျွန်တော်ဒီမှာ village တစ်ခုလည်းတွေ့ရ village တော့မဟုတ်ပေါ့နော် village ရှိရအဲ့ကနေကျွန်တော် manage ဖို့တည်းလေးယူလို့ရတယ်ပြီးတော့တခြား project တွေရှာလို့ရတယ်ဆိုတော့အချန်လေးနည်းနည်းလုပ်မယ်ပြီးတော့ကျွန်တော် time bomb အမားလေးရှိရလေအဲ့ time bomb အမားလေးကို time bomb အမားလို့ပဲ time bomb နဲ့ရှိရတဲ့အရာလေးကို time bomb အမားလို့ပဲအဲ့တော့ RP အားလေးအချန်ပဲဆိုတော့ကျွန်တော်ကခုန spawner နေရာကိုဘာလို့မပြရလဲဆိုတော့ကျွန်တော်ဒီဟာကလူဝပြီးဆောက်တာဗျာဒီ HP အတွက်ကတခြားလူတွေလာယူပါဆိုလို့အဲ့လိုအဲတခြားလူဆိုကျွန်တော်ဒီ program တို့ cloud တွေတော့တည်ရအောင်နော်တခြားကိန်းတဲ့လူတွေလာယူပါဆိုလို့ကျွန်တော်လူဝပြီးဆောက်တာအဲ program တွေကမတည်တည်တဲ့အဲ့ဒါကျွန်တော်လူဝပြီးဆောက်တာဆိုတော့ကျွန်တော်ရှင်မှာ time mode ဒါကတော့ pro league ရဲ့ကျွန်တော်လက်ဆောင်လာပေးပါဘို့ကျွန်တော်မသုံးနိုင်သေးပါဘူးဆိုတော့တိတ်ပြီးတော့ time mode ကနေသားလည်းမပြောင်းနေသေးဘူးလေပြီးတော့ဒီ bot တွေအားကျွန်တော်ဒီနောက်ထပ်အဲ့လို camp တစ်ခုကိုတတ်တိုက်ထားတဲ့အချိန်မှာရလာတဲ့ bot တွေပါနော်ဆိုတော့ time mode လေးနည်းနည်းယူမယ်ပြီးရင်ဖက်နှက်ကတော့ time ထားလိုက်မယ်ထူတာပြီဆိုရင် login တခုလုပ်မယ်အဲရပါပြီဘောတော့ဆိုရင် full အမှရပါပြီ full အမှရပါပြီဆိုတော့ကျွန်တော်ဒီအဲ lab pick လေးက20 order မှရှိသေးတယ် block ဆိုတော့နှစ်တုံးတော့ထည့်လိုက်မယ်ပြီးသွားပြီဆိုရင် blue man လည်းရှိပါတော့ပြီအချမ်းကျွန်တော် action table မရှိသေးဘူးဘောနော်ပြီးတော့ကျွန်တော် action table လည်းထားလို့မရပါဘူးဆိုတော့နေရာအရင်ကျင်းလို့ねအဲ့တော့မထားတော့ဘောဆိုတော့တခုရှိတယ်မဲ့လုံလောက်ပြီလေပန်းနေငယ်ဆိုတော့ detail သွားမယ်သွားပြီဆိုရင်အရင်ဆုံးဘူဟဲမကဘလောက်ရအောင် American 3 American 3ဆိုတော့ကျွန်တော် American 3ရဲ့အချိန်တက်အိုး American 3 production ဖို့ဒါပဲလေဆိုတော့ကျွန်တော်ဆက်ပြီးတော့အချိန်လိုက်ပါတော့
ဆိုတော့ကျွန်တော်အန်ချန်နယ်နဲ့လိုဝါတော့လိုဝါပြီးတော့ Joyce မှာရှိတဲ့ project တွေနဲ့ထပ်ရောလိုက်တဲ့အချိန်မှာဒီမှာဒီဟာရော production 4တခုတယ်ပြီးရင်ဒါ production 4 unbreaking 3 beta aqua finally unbreaking 3ဒါတော့ဒီ feather falling နဲ့ production 4 project နဲ့ရောတာပေါ့နော်ဆိုတော့ကျွန်တော်နည်းနည်းလေးသွားပြီးတော့ AFK ထပ်လုပ်မယ်ထပ်လုပ်ပြီးရင်ထပ်ပြီးတော့ unchain ပေါ့နော်ဒီအများဆုံးပြောမယ်ဆိုရင်နောက်ဆုံး unchain လောက် full ထိရအောင်လုပ်မယ်ပေါ့နော်အဲ့ဒါမှကောင်းပါပေါ့အဲ့ဒါမှလည်းကျွန်တော်ဝေချင်တာပြောမယ်ဆိုရင်အဲ့တော့ကျွန်တော်နည်းနည်းလေး unchain နဲ့သွားလုပ်မယ်AFK သွားလုပ်မယ်ပေါ့နော် AFK သွားလုပ်ပြီးရင်ပြန်လာခဲ့မယ် One eternity later. Okay, so တော့ကျွန်တော်တို့ AFK လည်းလုပ်ဝိုက်ဒီခေါက်တော့ကျွန်တော်အရင်တစ်ခေါက်လုပ်ခဲ့တဲ့ AFK တဲ့တော့အကြာကြီးထပ်လုပ်တာပေါ့နော်အခု level 50အောင်ရောင်းသွားတယ်ဒီခေါက်တော့ကျွန်တော်ဒီ armor တွေကိုတိတ်မလုပ်သေးဘူးဘာလို့မလဲဆိုတော့ကျွန်တော်ဒီလက်နက်တွေပေါ့လက်နက်တွေဓာတ်တို့ arms တို့အားကြီးလုပ်မယ်လုပ်ဝိုက်ပြီဆိုရင်အားကြီးအချမ်းပေါ့နော်ဘာလို့ဆိုတော့ဓာတ်တို့ဘာလို့လုပ်ဖို့လုပ်နေရပေါ့ဘာလို့ဆိုတော့ဒီ picket တို့ဘာလို့လဲလိုတယ်ဘာလို့ဆိုတော့အဲ့ဒီ iron picket နဲ့ပဲတူးနေတာတကယ်အကြာကြီးပဲလေအဲ့တော့ diamond လေးနဲ့ယူမယ်ပြီးရင်ဒါကြတော့ကျွန်တော်ကတွေ့ထားတဲ့ခါနိုင်ဆိုမီခိုင်မှာကြောက်ရဲ level 50ကျွန်တော်တွေ့ထားကြပြရမှာနော်ဘယ်ဟာလေးလဲမသိဒီအောက်လေးတော့တွေ့ပြီဒီမှာတော့ဒီကတချီဆိုတဲ့ဥစ္စာလေးဒီကရိုးရိုးထားတဲ့ချောင်းရဲ့နောက်တော့ diamond တစ်ခုလောက်ဆိုတော့ကျွန်တော်ဒီဒါလေးလုံးမယ်ပြီးရင်ရိုးရိုးထားတဲ့ချောင်းလုံးမယ်ပြီးသွားပြီဆိုရင်ဒီလိုလောလုံးဝင်ဒီလိုလား yes yeah ဒီထားမှာကြပါတော့ attack speed က8တောင်ရှိ attack time က8တောင်ရှိရမှာနော်မိုက်တယ်ဆိုတော့โอ้มาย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 สรุปดีท่าเล่ลงมั้ยพี่ยินตะคาเลยปิกกะเล่ตะคูมาลงอ่ะเลยปิกกะตะคูลงมั้ยพี่ยินอาร์สตอร์ไม่ลงหรอกชาเบรูอ่ะปิกกะ2ช่องลงอ่ะเลยก็มาตัวนี้ช่องมาลงสุดโจจอยอ่ะฉ่ํามั้ยจอยเลเวล50ဆိုจอยบะนะคาลงฉ่ําลงยาม4กา5กา6กาลงยามทีนะดิสรุปจอยจะมาอ่ะฉ่ําได้ป่ะเนาะอีกแล้วจอยท่าเล่ตะคูแท้จริงมั้ยอ๋อ sharp นะ3จ้ะจอยมา sharp นะ5โปดเหรอใช่ sharp นะတော့တိမ်မလို့ဒီကဲ့သို့အလိုသေးမတော့သေးညဆိုတော့ကျွန်တော်အချမ်းကောင်တွေ့ကြပါပြန်လာခဲ့ပါဘောနော Okay bro ခုကြောက်လက်ထဲမှာတွေ့နေရတယ်အရင်မိုက်တွေထားကြီးอ่ะတော်တော်ပူတော်မိုက်ဝိုင်းပေါ့နော်တွားကြည့်ကြပါတော့အဲဆိုရင် Sharpnet 5ပြီးရင် Nobat 2 American 3 Fire Aspect 2 Supreme H 3ဆိုတော့ဒါကျွန်တော်တော်တော်ကြီးကိုလုံလိုက်ရပေါ့နော်ဘာလို့လဲဆိုတော့ဒီ level တွေပြန်ယူလိုက်ပြီးရင်ပြန်သွားချန်လိုက်တယ်အကြာကြီးပဲပေါ့နော်ဆိုတော့ကျွန်တော်ဒီဓာတ်ကိုပို့ပြီးပိုင်အောင် Brilliant လက်ဆောင်ပေးထားတယ် Nether Rider တော့ဒီမှာဒီ Nether Rider တော့ ਨੇ Nether Rider ပြောင်းဝင်ဆိုတော့ Nether Rider ပြောင်းမယ်ဆိုတော့ကျွန်တော်ဟောမရှိသေးဘူး Spitting Table မရှိသေးဘူးဆိုတော့တတဟာတော့ဒါလေးတထုံးယူမယ်ပြီးသွားပြီဆိုရင်လွတ်လုံးမယ်လွတ်လုံးမယ်ပြီးရင်လွတ်လုံးမယ်ပြီးသွားပြီဆိုရင်လွတ်လုံးမယ်ဟမ်အော်ဒါမှတထုံးပို့ဝင်အော်ရိုက်ဆိုတော့ကျွန်မခိုးရရှိလားခိုးမရှိဘူးခိုးအော်နေသားရဲ့ခိုးမလို့တော့ဟာနေသားရဲ့ရှိပြီလားဆိုတော့ကျွန်တော်ဒီ spinning table ကိုဒီနားလေးမှာထားလိုက်ရော့ပြီးသွားပြီဆိုရင်ရော့ရော့အိုးနေသားရဲ့အာဘိုင်ဘိုင်ဟာမရအပြအိုအာယုံနဲ့တော့အတူတည်းအာယုံအချမ်းဆိုရင်တော့အတူတည်းဟောဆိုတော့ကျွန်တော်ဒီ AI ကတော်တော်မိုင်ဝါပြီနော်မိုင်ဝါပြီပြီးလဲပြီးတော့ကျွန်တော်တို့ရှိမှရှိအာမာလေးပါတခါရွှေဝဲကြည့်ဟာတိုင်ဝန်ဖူအချမ်းဖူရပါလေဒါိုင်းနဲ့ဆိုတော့ကျွန်တော်နောက်တဲ့လိုတွေကတော့ manage ပဲလိုတယ်ပေါ့နော်ဒီမှာဒီအာမာလည်း manage တတ်မယ်ပြီးတော့ဒီထားမှလည်း manage တတ်မယ်ဆိုတော့ကျွန်တော်တို့ဒီ Philip ပေါ့နော် Philip တော့မဟုတ်တော့ဘယ်လိုပြောရမလဲစာကြီးကြိုက်ပုံစံမျိုးကိုအဲ့စာကြီးကြိုက်မှာ Philip ချိုင်းမှာအများကြီးပြီအဲ့တော့အဲ့ကိုသွားမယ်သွားပွားပြီဆိုရင်အဲ့က Philip ချာတွေမှာကျွန်တော် manage လိုက်ရှာမယ်ပေါ့နော် manage လိုက်ရှာမယ်ပြီးနောက်ထပ်တခြားလိုတဲ့ပုံကလေးတွေလည်းရှာပါဆိုတော့အာမာတိတ်မကောင်းသေးဘူးလေ unbreaking မပါတဲ့ဟာတွေတော့ရှိတယ်တော့ဒါဆိုရင်အဲ့တော့ဒါဆိုရင် unbreaking မပါအောင်ဆိုတော့ unbreaking နဲ့လိုတယ်ဆိုတော့အားလေးကြီးသွားကြရအောင်ကျွန်တော်ပြောတဲ့နေရာဒီနေရာပေါ့နော်အခုဆိုရင်ရောက်လာပြီရောက်လာပြီဆိုတော့ဒီနေရာကဒါ chest ချောင်းလို့ပုံစံမျိုးပေါ့နော် village ရလေးရှိတယ်ပြီးတော့ကစာကြည့်ရဒီနေရာမှာကျွန်တော်ပထမ raid တစ်ခါလာတိုက်ဖူးသေးတယ်ဒီမှာကျွန်တော်ကောင်းနေရှိတယ်အားကျွန်တော်ပြန်တော့ကောင်းနေမှာအများကြီးပဲဒီမှာဒီမှာလည်းတစ်ခါဒီမှာ first ကောင်းနေလေးရှိတယ်ဒါဒီ chest ချောင်းလို့ပုံစံဒီ NPC ရတော့ကျွန်တော်လာတဲ့ကယူပြီးတိုက်အားဒီမှာအားဒါစုစုပေါင်းအတိအကျဆို22ကောင်းဘူးဆိုတော့22ကောင်းတော့ရှိတယ်သေးတာအဲ့တော့လည်း rate ကမနိုင်လိုက်ဘူးတော့မနိုင်လို့ဆိုတော့ဒီတိုင်းထားရတယ်လေသူက disbond ရတယ်ကျွန်တော်ပြန်လာတော့မရှိတော့စတော့ကကျွန်တော်ဒီ aport တက်မှာအားမှာမှာ villager တွေ aport တက်မှာစတော့ဒီ bot တက်မယ်ပြီးရင်ကျွန်တော်
ပါလိယူလာဆိုတက်တည်နေနေယူလာတက်တည်ရတာဘရူမာနေရောရှိသမျှလူတွေချက်ဆက်နေနေနှိုက်လာတာဗောနော်မီတာဖလက်ရှင်းတေပဲပြင်တာအဟွာအလက်တန်လက်ချာဆိုတော့ဒါတွေကိုသုံးပြီးတော့မန်ဒင်းရဲ့အမ်ပရီကင်းရဲ့ဗောနော်အဓိကတော့အဲ့ဒါရှာမယ်ပြင်နောက်တစ်ခုကဒီတက်သားချောင်းတွေနဲ့ရပါဘောကဲဘယ်ကောင်โอเคအာလက်လာခဲ့ဘယ်ကောင်ဖြစ်မလဲโอเคအော်ရမယ်တော့ပြီးမှတော့ပဲရလားโอเคสรอาดีกองว่ะอีว่ะဖြတ်လာဖြတ်လာဖြတ်လာ come on ဟာကြီးလောက်မဆိုင်ပါအဲ့နောက်တစ်ခုချိန်ချာပြီဆိုတော့ဘောဗီလေးချာအများကြီးကြံနေရပဲမြန်လာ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 အေးရယ် yes မင်းတသားကြောင်ရောင်းနေဆိုတော့မင်းလည်းတသားကြောင်ရောင်းနေအဆူရယ်ဒါပြီးဆိုကြဒါလေးကိုခဏလေးအပေါက်ပိတ်ထားလိုက်မယ်သူတက်လို့ဆင်းလို့မရဘူးအားရပြီးတမကြီးလည်းဗောနော်စာကြီးကြီးကနေစာအုပ်တွေလည်းယူလို့ရတယ်ပြီးတော့ကျွန်တော်ဒီမှာတက်တည်နေနည်းနည်း trade လိုက်မယ်ပြီးဒီကောင်တွေကို manage တွေရတဲ့အထိပြန်လို့ရတယ်ဗောနော်အားရတယ်နည်းပြင်းမှုကောင်တယ်ဗောနော် review တွေလည်းမထည့်တော့ဘူးဆိုတော့အားတွေရောင်းမှပြန်လိုက်ဗောနော် manage တွေပါရောင်းမှအား finally ဆိုတော့ကျွန်တော်နောက်ဆုံးတော့ပြီးသွားပြီဗောနော်ပြီးသွားပြီဆိုတော့ကျွန်တော်တကယ်အကြိုက်မှအကြိုက်လုပ်လိုက်ရမှာကြာဗောနော်ဒါကတသားချောင်းတွေဝယ်တဲ့ကောင်နှစ်ကောင်ပြီးသွားပြီဆိုရင်တရန်ဒီမှာဒီကောင်လူတင်ကမှ23လုံးဆိုတာဒါမစိုးဘူးကောတန်တယ်လို့ပြောရမယ်ပြောရစေဟိုဘက်မှာတကယ်အကောင်းစားကောင်လေးတန်းတော့ကြည့်ရမနော်လုံးဝ12လုံးမှာ12လုံးစီးရှော့လိုက်သေးတယ်အဲ့ဒါမန်နေဆိုတော့ကျွန်တော်မန်နေ1 2 3 4 5အုပ်ဝယ်ထားတယ်ပြီးရင်လူတင်လည်းဝယ်ထားသေးတယ်ပြောရပြီဆိုတော့ကျွန်တော်တို့ဒီအရေးဝယ်ဖို့ဆိုတော့တတော်မှ5အုပ်ကဒီအမမ4အုပ်ပြီးရင်ဓာမတအုပ်ပြီးရင်ဒီ pick up master အုပ်ဆိုတော့လောက်ပြီပေါ့နော်လောက်ပြီဆိုတော့ကျွန်တော်တို့ဒီဟာကိုတသားနေနေထပ်ပြီးတော့မထရိတ်တော့ဘူးဆိုတော့အိပ်ပြန်မယ်အိပ်ပြန်ပြီးရင်မန်နေလေးတက်မယ်တက် wise ဆိုတော့ကျွန်တော်အာမတကယ်ပြည့်စုံသွားပြီပေါ့အာမပြည့်တော့မပြည့်စုံသေးဘူးပေါ့နော်ဒီဓာတ်ကတော့နည်းနည်းပြည့်စုံသွားပြီဆိုတော့ကဒီကောင်းလေးမထွက်နိုင်တော့ကျွန်တော်ဟိုပုံမှာပိတ်ပြီးတော့ဒါလေးဖြတ်မယ်ဆိုတော့ကျွန်တော်အိပ်ပြန်ရအောင် okay အိပ်ပြန်ရောက်ပြီအိပ်ပြန်ရောက်ပြီဆိုတော့အမြန်ထည့်မယ်အမြန်ထည့်မယ် yes အာဒီပုံမှာအားဖြင့် yeah ဆိုတော့ကျွန်တော်မန်တင်းနဲ့တော်တော်အဆင်ပြေသွားပြီပေါ့နော်ဆိုတော့ကဒီဓာတ်လေးကိုရင်ထည့်မယ်မန်တင်းတောက် oh yes ပြီးရင်လူတင်တောက်အာလေ73လားအာကိုရဓာတ်လေးထည့်ဖို့တော့မလိုတော့ဆိုတော့ကျွန်တော် level 1နဲ့တွားယူမယ်တွားယူပြီးထည့်လိုက်မယ်ဆိုတော့ကျွန်တော်ဒီမှာ level 10နဲ့ပြန်ယူပြီးသွားပြီဆိုတော့ကကျွန်တော် level 9လောက်ပြီထင်တယ်ဘာလို့ဆိုတော့ဒီ pickup တို့ဒီဟာတစ်ခုမန်တင်းတက် level 2ခုကုန်တယ်မနော် level 2ခုဆိုတော့ကကျွန်တော်ဒီမှာက4ခုရှိရဆိုတော့ကျွန်မ level 8ရှိရတယ်ကွတီပဲပေါ့နော်အဲ့တော့ဒီ hari ကိုတော့ manage တက်မယ်ရှော့ဒါနောက်ဒါတက်ပြီးသားရေအော်အဲ့ဆို level 2ခုတော့ပို့ဟမ် level ဘယ်လိုကောင်ကတစ်ခုဓမ္မတက်ရသည်နှစ်ခု3ခုဟမ်ကျော် level 8လीဘာကြီးလဲမသိထားလိုက်ပါဆိုတော့ level 8နောက်ထပ်တစ်ခုသွားယူပါမယ်ဆန်းကျဒီအပြင်ကအကောင့်တွေပဲလိုက်တက်တာကောင်းပါတယ်ညာလည်းရောက်လိုက်ဆိုအဲ့ဒါလာလာ level 8တစ်ခုပဲအမြင်လိုက်တယ်ရောအမြင်လိုက်တယ်လာခဲ့လာခဲ့လာခဲ့โอเคလာခဲ့ရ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 โอ้ပနာဦးရောဟာလည်းပဲနေရပါ යි ဆိုတော့ပြန်မယ်ပြန်ပြီးမန်နေလေးတက်မယ်စတော့ချက်ပလက်ကလစ်ချောပြီးရင်ရောဟာဟာဆိုတော့ကျွန်တော်ဖူးရမှာမာမန်နေလေးအကုန်တက်ပွားကြီးဒါလည်းတော့မန်နေကိုမလုံးကျတော့လောကအများကြီးပဲပစ္စည်းမှာဆိုတော့အဲရေတော့အဲ့လောက်မိုးလေးလေးပြီဆိုတော့ကျွန်တော်ဒီ episode ကလည်းဒီလောက်ဆိုလုံလောက်ပြီလို့ထင်တယ်ပေါ့နော်ဆိုတော့ဒီနေ့ view ကတော့ဒီလောက်ပဲပေါ့နော်ကျွန်တော်ဒီမှာအာယုံအာမလေးပဲလို့ပြောလောက net director တွေအထိကိုလောက time mode မှာ full and chat man နေနေပါရောင်းရဲပေါ့နော်ဆိုတော့ဒီ view ကတော့လောက်ဆိုလုံလောက်ပြီထင်တယ်နောက် view ကြမှာပြန်တွေ့ကြမယ်ဆိုတော့ bye bye